ဇူလိုင်လအတွင်းအချိန်ကပညာကျောင်းတွေပြန်လည်ဖွင့်လှစ်ရမှာကျောင်းသားကျောင်းသူဆရာဆရာမစာသင်ခန်းနဲ့စာသင်ခုံအရေအတွက်ပေါ်မူတည်ပြီးပုံစံလေးမျိုးနဲ့သတ်မှတ်ထားကတပတ်ခြားကျောင်းတက်ရမယ့်အပြင်၃ရက်သာသင်ကြားရမယ့်စာသင်ကျောင်းတွေပါဝင်နေရလို့သိရပါဗျ။လာမယ့်ဇူလိုင်လအတွင်းစနစ်ဟောင်း Grade 11နဲ့စနစ်သစ် Grade 11ကျောင်းတွေကိုစတင်ဖွင့်လှစ်သွားဖို့ရှိနေပါဗျ။ဒီလိုဖွင့်လှစ်ရမှာပညာရေးဝန်ကြီးဌာနအနေနဲ့ A Group, B Group, C Group နဲ့ D Group အဖြစ်ကျောင်းဖွင့်ကျောင်းတက်ရမယ့်ပုံစံလေးမျိုးရထားသတ်မှတ်ထားတယ်လို့သိရပါဗျ။ A group မှာကျောင်းသားအရေအတွက်နေပါတာ၊ဆရာဆရာမအရေအတွက်လုံလောက်စွာရှိတာနဲ့စာသင်ခန်းလုံလောက်တဲ့စာသင်ကျောင်းတွေကိုပုံမှန်အတိုင်းဖွင့်လှစ်နိုင်တဲ့ကျောင်းအဖြစ်သတ်မှတ်ထားတယ်လို့သိရပါဗျ။ B group ကတော့တပတ်ခြားတက်ရဖို့ရှိကြောင်း B group လိုအဆင်မပြေတဲ့ကျောင်းတွေအနေနဲ့တပတ်ခြားကျောင်းတက်ရမယ့်အပြင်ကျောင်းသားကျောင်းသူတွေအနေနဲ့မနက်ညနေနှစ်သုတ်ခွဲပြီးကျောင်းတက်ရမယ်လို့သိရပါဗျ။ဒီ group အနေနဲ့ကတော့ A ရော B ရော C ရောဘလို့မှအဆင်မပြေဘူးဆိုပါကနံပါတ်1တပတ်ချားလဲတက်ရမှာဖြစ်ပြီးနံပါတ်2နှစ်တုပ်လဲတက်ရမယ့်အပြင်နံပါတ်3တပတ်မှမှ3ရက်တက်ရမယ်ဆိုပြီးရှိကြောင်းဦးတမောင်ဝင်းကဆက်ပြောပါရယ်တပတ်3ရက်တက်ရမယ့် D group ကျောင်းသားကျောင်းသူတွေအနေနဲ့ဝါရင်းကာလဖြစ်တာကြောင့်တနင်္ဂနွေသို့မဟုတ်ဥပုတ်တရက်ပိတ်ပြီးကျန်တဲ့6ရက်မှာ3ရက်တက်3ရက်နာနဲ့နှစ်တုပ်ခွဲတက်ရမယ့်ကျောင်းတွေရှိပေမယ့်တနင်္ဂနွေလုံးအတိုင်းအတာနဲ့အရေးအတွက်အင်မတန်နည်းတယ်လို့ဦးတမောင်ဝင်းကဆက်ပြောပါရယ်ပုဂ္ဂလိကကိုပိုင်ကျောင်းတွေနဲ့ဖုံးတော်ကြီးတင်စာတင်ကျောင်းတွေဟာလေအစိုးရကျောင်းတွေနေတူကျမ်းမာရေးနဲ့အကစားဝင်ကြီးဌာနကသတ်မှတ်ထားတဲ့စည်းမျဉ်းစည်းကမ်းတွေအတိုင်းတိကျစွာလိုက်နာပြီးဖွင့်လှစ်ရမှာဖြစ်တယ်လို့သိရပါဗျ။လာမယ့်ဇူလိုင်21ရက်မှာစတင်ဖွင့်လှစ်မဲ့စနစ်ဟောင်း Grade 11နဲ့စနစ်သစ်ဖြစ်တဲ့ Grade 10တွေကျောင်းအပ်နိုင်ရမယ့်ရက်ဟာဇူလိုင်23ကနေ28ရက်နေ့အထိဖြစ်ပါတယ်။ကျောင်းသားကျောင်းသူတွေအနေနဲ့ပညာရေးဝန်ထမ်းတွေအသုံးပြုရမယ့် Mass Fishy Infrared Thermometer တွေကိုဇူလိုင်23ရက်နေ့မတိုင်မီသက်ဆိုင်ရာစာသင်ကျောင်းတွေကိုရောက်ရှိအောင်ပို့ဆောင်သွားမယ်လို့သိရပါတယ်။